တသက်မဟုတ်ပါဘူးလူသားတွေဟာအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့အတွက်ရှင်သန်လာကြတာပဲဖြစ်ပါတယ်ဝါသနာပါရယုံကြည်မှုတစ်ခုကိုစောင့်စားဖို့ကတော့ရင်းရင်းနဲ့ဆုံးဖြတ်ချက်ဆွဲလုံးလုံးရိယာများစွာလိုအပ်မှာအသေးကြပါပဲဒီလိုပင်ပန်းစည်းရမှုတွေကိုရှင်းနေပြီးမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကယ်နဲ့ကဘာလက်ခီးသွားခဲ့ကြတဲ့လူငယ်လူဦးမောင်းကောင်းနဲ့မောင်းလိုက်တာကျွန်တော်ဘေးကထပ်ပေါက်ပါလေအောင်ထပ်ပေါက်တဲ့ချိန်မှာအင်တာနက်လေးလည်းပါရှိတော့ကျွန်တော်အဲ့နေ့ကဟို live တွေပါလွှင့်ပြီးတော့မြန်မာပြည်ကလူနဲ့စကားတွေပါတွေတော့ပြောလိုက်သေးတယ်ကျွန်တော်တို့ Okay အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ browser live တက်တာပါအဲ့မှာကျွန်တော်ရဲ့ကိုဆိုင်ရဲ့နိုင်ဝက်45မိနစ်လောက်မောင်းလာတဲ့အခါမှာကျွန်တော်တို့ကိုဆိုင်ရဲ့ဘိန်းဒီနေ့ဘိန်းထပ်ပေါက်ပါတယ်အခုကျွန်တော်တို့ပါလာတဲ့ပတ်လေးနဲ့လေထိုးကြည့်ပြီးတော့အခုဘိန်းဖာကိုလုပ်နေပါတယ်ရပြီရပြီဟာ30အဲ့ဒါပေါ်ထကြည့်အောင်好一点，我们呢？ဒီကောင်တစ်ခုလုံးဝင်တော့ရဒီမှာတားပူနေမှာဖြစ်နေတာရပြီရပြီခီးဆက်တော့ကျွန်တော်တို့မှန်းထားတဲ့နေရာတော်တော်နောက်ကျသွားတယ်ဟုတ်တယ်ညmidnightကျော်သွားတယ်ကျော်တော့ဒီ booking လုပ်ထားတဲ့ hotel ကလည်း9နာရီကျော်မှ check in ဝင်မယ်ဆိုရင်တော့ full set ရမယ်ပြောထားတယ်ဒါပေမဲ့ကျွန်တော်တို့ဒီလေကိုဇုံးနဲ့ကိုအလုပ်တွေများနေကျွန်တော်တို့မဆက်ပြလိုက်အဲ့ဒါလေးတော့တကယ်တမ်းရောက်သွားတော့ midnight ကျော်နေတော့တကောင်ကျော်နေတော့အဆင်မပြေတော့ဘူး reception မှာလည်းဘူးမှမရှိတော့ဘူး hotel လည်း lock ချထားတယ်ချရတယ်လည်းမရှိဘူးအထက်အောင်ဝင်လို့မရဘူးဟုတ်တယ်တော့အဲ့နဲ့ကျွန်တော်တို့ hotel နောက်ထပ် hotel တော့ရှာပါတော့ hotel တစ်ခုကနိုင်ဝက်တနိုင်လောက်တော့ဝေးရဗျကျွန်တော်တို့ဆိုင်ငယ်စီးသွားတာအဲ့ဒီပုံမှန်ချင်းမှာနောက် hotel ကလည်းအဲ့လိုပဲဘယ်သူမှမထွက်လာအောင်ကျွန်တော်ဟိုတကားခောက်ကြည့်တယ်ဘဲတီးကြည့်တယ်ပေးထားတဲ့ဖုန်းနံပါတ်လေးခေါ်ကြည့်တယ်ဘယ်သူမှမခိုင်းတော့အဲ့နဲ့ကျွန်တော်တို့အဲ့ဒီညတော့ထပ်ပြီးတော့တော်တော်လေးကိုထပ်မောင်းလိုက်တယ်နောက်ထပ်2နိုင်လောက်ထပ်မောင်းလိုက်ပြီးတော့ကျွန်တော်တို့အဆင်ပြေနေရမှာပဲဟိတ်လိုက်တာတော်တော်လေးပြင်ပန်းနေတော့လေmorning မှာဒီစဆွေးနာဟိုတယ်မှာကျွန်တော်ပါတယ်โอเคဆက်လိုက်ပါဦးပါဗျာSanta Claus ရဲ့မွေးရစာတီးပေါ့နော်အဲ့ဒီပြောတဲ့မြို့လေးကိုသွားနေတာပါအိုလူမျိုးကနေပြီးတော့အဲ့ဒီမှာကျွန်တော်တို့အိုလူမျိုးကမိခလီကညီလေးတွေရဲ့
တကယ်ချင်းနေရှိရဲတဲ့အဲ့ဒါကျွန်တော်တို့ကြိုပြီးမိတ်ဆက်ပေးထားတယ်သူတို့နဲ့ခဏလေးသွားတွေ့မယ်ပြီးတော့ကျွန်တော်တို့ခီးဆက်ဖို့များပါတယ်လမ်းမှာကျွန်တော်တို့ကားစီးသက်စီးညာတွေလို့ကျွန်တော်တို့ဆင်းပြီးတော့လိုက်ပြီးတော့စူးစမ်းကြည့်တာပါကျွန်တော်တို့မီကီလီမြို့မှာနေတော့ညီလေးပြပြအောင်ကျွန်တော်တို့မျိုးလေးတစ်မျိုးကို recommend လုပ်သေးတယ်ကျွန်တော်တို့သွားမဲ့လမ်းပေါ်မှာလည်းလမ်းတင်တယ်ပေါ့နော်တကူအချိန်ကြဝင်မှာဆိုတော့အဲ့တော့မျိုးလေးကတော်တော်စိတ်ဝင်စားဖို့ကောင်းတယ် Santa Claus ဘိုးဘိုးကြီးရဲ့ပေါ့နော်ဒီသူတို့ tradition လေးစတဲ့မျိုးလေးပေါ့နော် Rovaniemi မြို့တော်ဟာဖင်လန်နိုင်ငံရဲ့မြောက်ဘက်အပိုင်းမှာတည်ရှိနေပြီးအာတိတ်စဝိုင်းရဲ့တောင်ဘက်6ကီလိုမီတာ4မိုင်အကွာမှာတည်ရှိနေတာပဲဖြစ်ပါတယ်။လက်ပလန်ပြည်နယ်ရဲ့စီးပွားရေးအချက်အချာအကျဆုံးသောနေရာတစ်ခုလည်းဖြစ်ပါတယ်။ဒုတိယကမ္ဘာစစ်တုန်းက Rovaniemi မြို့ရဲ့နေရာတော်တော်များများဟာစစ်ဘေးဒဏ်ခံစားခဲ့ရပြီးလက်ရှိမှာတော့ခေတ်မီဖွံ့ဖြိုးတိုးတက်တဲ့မြို့အဖြစ်စီကားလျက်ရှိပါတယ်။ Santa Claus ရဲ့ရွာအဖြစ်ထင်ရှားတဲ့ Rovaniemi မြို့မှာရောသူတို့နှစ်ဦးကဘယ်သူတွေနဲ့တွေ့ဆုံအောင်မလဲဆိုတာဆက်လက်ကြည့်ရှုလိုက်ရအောင်နော်မင်္ဂလာပါကိုမင်္ဂလာပါကျောင်းလာပါအေးရောဟုတ်လားပြင်လာဒီဟိုဒီဖက်ကတော့တနစ်ပတ်လုံးအေးတယ်ပူတဲ့အချိန်ဆိုအလွန်ရှားတယ်ဒီနေ့ဒီပူလို့တော်သေးရနော်ဟုတ်တယ်ကျွန်တော်တို့ရောက်သွားတဲ့အချိန်ကညနေပိုင်းလောက်ဖြစ်မှထင်တယ်ဟုတ်တယ်ဟိုကုလုကန်လိုက်အချိန်လေးပေါ့နော် lunch လည်းမကြတင်တာလည်းမကြဒါပေမဲ့တို့ကလည်းထမင်းနေဟင်းနေချက်ပြီးတော့ကျွန်တော်ကစောင့်နေကြကျွန်တော်တို့ကလည်းကြော်တာပေါ့ဘယ်ရမလဲဟိုသူများလည်းဟိုချက်ပြီးတော့ယူလာတယ်အဲ့ဒီအိမ်ယူလာဟုတ်တယ်လာပြီးတော့ကျွန်တော်တို့ပြောဆိုစောင့်နေကြအဲ့လိုမျိုးနောက်ဆက်ဖက်ကပဲတော့ဆက်မယ်နောက်မြောက်ဖက်ချက်ဆက်မယ်မြောက်ဖက်ကိုထိတ်နော်ဝေးဖီဒင်းနဲ့စဟုတ်ပြီအဲ့ဒီရဲ့ထိတ်ကိုကျွန်တော်တို့သွားကြတယ်ဟုတ်ပြီဟိုအဲ့ဒီနေရာအဓိကပဲလေသူသွားကြတာအဲ့ဒီထိတ်ပါလား Softland ပါအဲ့ဟို Norway ရဲ့မြို့လေးခုရှိတယ်ကျွန်တော်နာမည်ဒါအေးနော်ဟုတ်တယ်အဲ့ဒီနဲ့တက်3လောက်ဦးမှာကျွန်တော်တို့ခု40ရှိနေပြီ400ရမ်းဒီကနေပြန်ဆင်းပြီးတော့ကျွန်တော်ဒီဘက်ပြန်ဝင်ဒီ Stockholm ပြန်ဝင် Stockholm ဝင်ပြီးမှဒီဘက်ကိုအဲ့မှာတရားဝါဖြတ်မယ်ဟုတ် Stock အဲ့ဒီ Stockholm ကနေတရားဒီဒိန်းပါကိုဝင်မယ်ဟုတ်တယ်အဲ့ဒီစင်ကျွန်တော်တို့ဒီနာနေနေအချိန်အောင်ဒီပြီးတော့တော့အော်ဆေးအင်္ဂလာဟုတ်ကိုဆိုင်နဲ့ကိုအောင်တို့လည်းကိုလိုက်ကောသားတို့ရဲ့လိုက်ပါပို့ဆောင်မှုနဲ့အတူအာတိတ်စဝိုင်းပေါ်မှာတည်ရှိနေတဲ့ Santa Claus ရွာကိုတွားရောက်လည်ပတ်ခဲ့ကြပါတယ်။အာတိတ်စဝိုင်းကတော့အီကွေတာမြောက်ဘက်မှာဖြတ်တန်းတည်ရှိတဲ့လက်တီကျူစဝိုင်းဖြစ်ပါတယ်။ Rovaniemi မြို့မှာအာတိတ်စဝိုင်းက Santa Claus ရွာကနေတဆင့်ဖြတ်တန်းသွားပါတယ်။ဒါကြောင့်လက်ပလန်ပြည်နယ်မှာရှိတဲ့ Santa Claus ရွာဟာအာတိတ်စဝိုင်းကိုဖြတ်ဖို့လူကြိုက်များတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။မော်တာလွတ်နဲ့အတူအာတိတ်စဝိုင်းကိုဖြတ်တန်းကြည့်ရအောင်နော်။ဒါအခုလာတဲ့နေရာပါခေါ်တယ် Arctic Circle ရဲ့ဟိုဖြတ်သွားတဲ့နေရာပေါ့နော်မြောက်ဝီဇွန်းမြောက်ဝင်ရိုးစွန်းဖြတ်သွားတဲ့နေရာပါကျွန်တော်တို့ဆိုင်ကကတော့ထိတ်မှထားခဲ့ရပါတယ်ဝေါစိတ်ကမှဒီမြင်းကိုလာနေပြီးစုတောင်းကြတယ်တရုတ်တွေဂျပန်နဲ့ဒီကဒါသူမြင်းရဲ့ logic တော့လောက် logic တော့ပါအော်ဒီ line ထင်တယ်နော်ကိုနော်ဟုတ်တယ်အော်ဒီမှာတွေ့ပြီဒီ line ဒီကောင်ဒီ line အိုးဒီမှာ line อ่ะတွေ့လားမလား line လေဒီ line လေဒီ line လား yes ဆိုဒီ line ပေါ်တ line မလားအဲ့ line ဒီမှာဖင်လန်တာဒီမှာဟောရိုက်ခဲလိုက်ရတယ်လေဒါကူကောင်းဟုတ်စမ်းကြည့်မလို့လားခင်ဗျာဒီနေရာရောက်လာမယ်လို့တော့မထင်သားဘူးเนาะကိုစံเนาะကျွန်တော်တကယ်မထင်သားဘူးကိုခင်ဗျာကျွန်တော် live မှာစကားlive မှာတွေ့မယ်ဟိုဘက်တည်းဒီဘက်တည်းကျွန်တော်ဒီ line ကနေဆိုရင်လန်ဒန်တိတ်မွေးတော့ပါဘူး1260 km ပဲကျန်ပါတယ်ဟာလာဆေးဦးမလားโอเคလဲပါဗျာထွက်လိုက်ရပြီโอเคမဲလေလာပါမနဲ့ရိုက်ပြီ
Santa Claus ရွာလေးကတော့1985ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်။ Santa Claus ကတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကအမှန်တကယ်တည်ရှိခဲ့တဲ့လူပုဂ္ဂိုလ်တူပါ။နှင်းကြတဲ့အချိန်တွေပါတယ်အေးရဲ့အချိန်ကပိုများတာပေါ့ပိုများတော့အဲ့မျိုးမှာကလေးတွေကလည်းဘာမှလုပ်စားမရှိဘူးပေါ့နော်ဆိုလိုတာနှင်းမဲမြင်ရတော့အဲ့ဒီမှာရှိတဲ့လူတောက်ကသူကဒီကလေးတွေကိုပေါ့နော်ကျွန်တော်တို့ Christmas အဲ့ဒီဝင်းကျင်လောက်ပါသူကဒီပျော်အောင်လုပ်ဆိုပြီးလက်ဆောင်လေးတွေသူကအိမ်ရှိမှာတော့ပြီးတော့ထားပြီးတယ်ဈေးကြီးတာမဟုတ်ပေါ့နော်အဓိကဒီကလေးတွေအတွက်ပျော်စီခြင်းနဲ့ဆန္ဒလေးတွေသူကစပြီးပေးရပါတော့အဲ့တော့သူတို့တော့ရှင်းပြပါတယ်ပို့လိုက်တော့ဒီ culture လေးကကျွန်တော်တို့ဒီအဲ့ရွာလေးကစတယ်ပေါ့နော်အဲ့လိုမျိုးလေးစခဲ့တာဆိုတော့အမှလည်းဆွေမျိုးသားချင်းတွေကရှိနေတော့မယ်သူရဲ့ generation လိုက်ပေါ့နော်ဘာလို့ဆက်လက်တော့ကျွန်တော်လည်းမသိတော့တာဆိုတော့ဒါရကျွန်တော်ထင်နေတဲ့ဒန်နာကြီးလိုဖြစ်နေတဲ့ဇလန်လေးက story လေးကဒါတကယ်ရှိတယ်ဆိုတော့စိတ်ဝင်စားဖို့ကောင်းပါတယ်ကိုမက်ဆီနဲ့လည်းကိုမတွေ့လဲရတော့မြင်ရတာသူ့နာမည်အရင်ကနီကိုလတ်အဲ့ဒီကနေမှဒီအင်္ဂလိပ်တွေကဟို Santa Claus ကိုဆိုမှလောက်လိုက်တော့အဲ့လိုသူတို့အဲ့ထုံးတန်းဒလေးတွေကနေစလိုက်တာပေါ့နော်ဒီကနေစတာပေါ့အဲ့လက်ဆောင်ပေးတဲ့ဒလေးတွေစုံသစ်တွေနဲ့အတူမိတ်ဆွေအသစ်တွေရရှိခဲ့တဲ့ Rovaniemi မြို့ကနေနော်ဝေးနိုင်ငံကိုဦးတည်ပြီးခီးဆက်ခဲ့ကြပါတယ်။ highway သွားနေနဲ့စပြီးတော့တတိထားမိတာအဲ့ဒီသမင်လေးတွေပေါ့ကျွန်တော်တို့highway မှာစပြီးတော့သူတို့ကဖြတ်နေကျွန်တော်ရှိနေတာဖြတ်နေတော့ကျွန်တော်ကိုဆိုင်အောင်အမမြောက်စလုံးဒီစီနာနဲ့ပေါ့နော်စကားပြောနေတာဟာသမင်လေးပါဟိုသူတို့အခါမှာအဲ့လိုသမင်လမ်းပေါ်မှာတွားနေတာဆိုကျွန်တော်သမင်ဖြူလေးပြီးတော့ဟုတ်တယ်အဲ့ဒါနဲ့ကျွန်တော်တို့တွေဆိုင်ကယ်တော့ပိတ်သူ့အချိန်လေးနဲ့သူသွားပေါ့နော်သွားပြီးတော့မှဆိုင်ကယ်ကိုရက်ပြီးအဓိကတော့ကျွန်တော်တို့သွားကြည့်နေတာပေါ့နော်ဟုတ်တယ်နောက်ရှက်လည်းပေးချင်လို့ fine ပြီးသွားမှဆိုရကျွန်တော်ဟုတ်တယ်ဆိုတော့တာမီတွေတင်တယ်နော်အဲ့ဒါကျွန်တော်ဗီဒီယိုရတဲ့တော့ကျွန်တော်လမ်းပြီးတော့ရိုက်ထားလိုက်တယ်ဆိုတော့နောက်ပိုင်းမှာတည်တာအဲ့ဒါပါလဲmoose နော် ဟုတ်တယ် moose ဖင်လန်နိုင်ငံမြေရဲ့သုံးပုံတစ်ပုံကတော့မြောက်ဝေရုံဆိုမှတရှိပြီးနွေရာသီဆိုရင်83ရက်နေမဝင်ပဲစောင်းရာသီမှာတော့51ရက်နေမထွက်တဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ရာသီဥတုကတော့နွေရာသီမှာနှွေးထွေးပြီးစောင်းရာသီမှာတော့အေးခဲလောက်တဲ့ရာသီဥတုဖြစ်ပါတယ်။နွေရာသီရဲ့အပူချိန်အများဆုံးဟာ73ဒီဂရီစင်တီဂရိတ်သာရှိပြီးစောင်းထဲမှာဆိုရင်တော့ -73ဒီဂရီစင်တီဂရိတ်ထိအေးတဲ့နိုင်ငံတစ်ခုလည်းဖြစ်ပါတယ်။အလာနည်းနည်းရှော့ပြကြောချင်းနေရိုက်ထားလို့ဟိုပါလေလက်ကင်းနေရပါတယ်ချက်ချင်းတော့အေးရောအင်ဂျင်တော့ဒီနေအဲ့လိုဖြစ်ထိထားလို့ရပြီကျွန်တော်လက်အိတ်ကိုတင်ထားပါတယ်ဝှက်လိုက်တာနဲ့ခါရဲနွေးအောင်လို့ပါပူချင်းတော့ဒီမှာတော့ဆက်တယ်လို့ပြောထားတာဒါမှဒီကယ်တန်းကျတော့ဆိုင်ငယ်တိုက်၄တိုက်ဆိုတော့အခုပဲနိုင်လဲဆိုတော့7:15ဒီညတော့နေမဝင်ဘူးဒီတိုင်းပဲလင်းနေတော့မှာတော့ချက်မနေ့ကလည်းပို့ပြီးလင်းသွားပြီဒီညတော့နေဝင်မထင်ဘူးတားရလားဟာတော်ဆုံးလိုက်ပဲဆရာဒါဘယ်ထွက်လာလဲဒီတော့ဒီကနောက်ကတားရနောက်တာOh my god လေဆက်နေစဆက်တော့မယ်1 2 mm လောက်ပဲကျွန်တော်တယ်2တော့မကျွန်တော်1လောက်ပဲကျွန်တော်တယ်နော် Okay let's go ဘော်ဒါမဖြတ်ခင်မှာကျွန်တော်တို့ဒီသွားတဲ့ distance ကကျွန်တော်တို့ကဒီ Finland ဘက်မှာတညတော့အိပ်ရအောင်ပဲပေါ့နော်အဲ့တော့ကျွန်တော်တို့အရင် ski resort မျိုးလေးတွေ့တယ်ဒီ resort လေးကိုရောက်တဲ့အခါကျတော့ည12နာရီထိုးကန်ဒီလေးညတကောင်ဆိုတော့လေကျွန်တော်တို့ကလည်းသူများရည်လည်းလုံးပါဆိုတော့ကျွန်တော်တို့တွေဟိုဂုံးစင်းတွေပါဆိုကျွန်တော်တို့စက်တွေပါတော့ပိတ်ပြီးတော့ကျွန်တော်တို့တွန်းပြီးတော့ပဲကျွန်တော်တို့ဝင်လိုက်တယ်အဲ့ဒီနေ့ကတော့တကယ်ဟိုအမှတ်တရလေးပေါ့နော်ကျွန်တော်တို့မမြင်ဘူးတာကြီးစပြီးတော့မြင်ရတာပေါ့နော်အဲ့ချင်း
ဒါဒီနေ့အခန်းလေးပါဒီတယောက်တစ်ခန်းလေးပါတယ်ဒါ toilet ပါရှုကန်ဟိုမှာဆောင်းနာလေးရှိပါတယ်ဟိုကဆောင်းနာခန်းဆောင်းနာလေးပါဒီမှာအဝတ်လျှော်တယ်ရှိတာပဲကိုယ်တိုင်အခန်းမှာဟို heat tech ပေါင်းပြီးနေအရင် sexy ကြနေပါလေ yes တော့ဟိုကကြောက်မယ်ဆိုတော့စုခန်းတဲ့အိတ်လေးတွေထဲမှာကြပါမယ်ဆိုင်ရဲ့ဖွဲ့စည်းဖို့စဉ်စဉ် တော့ဖွဲ့စည်းပုံထင်တယ်ဒါအရင်ဖွဲ့စည်းပုံခိုင်မှာပဲတော့ကွာ ကိုလို့ရှိရင်လောက်ကြတယ်ကိုဆိုင်ကြီးကို ဟုတ်တယ်ပို့ပြီ အဲ့လေးတွေတော်တော်လေးကိုဖူးလာပါပြီနောက်ထပ်ဂျာမနီထိတော့ရောက်မယ်လို့ပြောလင်းပါတယ်ကျွန်တော်တို့နှစ်ယောက်ကတော့အခုဒီဥရောပတိုက်ရဲ့မြောက်ဘက်ဆုံးပေါ့နော်ဒီဆိုင်ကင်းနဲ့တွားလို့ရတဲ့မြတ်တွားမယ်လို့တော့ကျွန်တော်တို့သုံးဖြတ်ထားပါတယ်ဒီနေ့ဆိုရင်ကျွန်တော်တို့ကနော်ဝေးကိုစဖြစ်တော့မယ် ဖြတ်မယ် အယ်တာမြို့ကိုသွားမယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့တွေဆက်ပြီးတော့စီးလာကြပါတော့ ဖင်လန်နဲ့နော်ဝေးဖြတ်တဲ့နေရာလေးတော့တိတ်တော့သတိထားမိပါဘူးလမ်းလေးကပုံမှန်လမ်းလေးပါပဲကျွန်တော်တို့ဟိုတကယ်မြို့လမ်းမကြီးလို့တော့မဟုတ်တော့တကယ်တင်းလန်းတေးသေးလေးပဲ ဖင်လန်မှာဒီကနေဒီဘက်ကိုသွားရင်နော်ဝေးရောက်ပါတယ်ဝေးဆိုင်ဘုတ်ပါပကာဒနာကင်းလုံးပါတယ်နိုင်ငံတကာနိုင်ငံခုတော့နိုင်ငံလေးဆိုင်ဘုတ်လေးရပုံမှန်လေးပါပဲဆောင်းတွင်းဆိုဒီနေရာလေးနင်းနေပြန်ခဲနေလမ်းမှာလည်းတောက်လျှောက်ကျွန်တော်တွေ့ရတာကဒီလိုစကီးဖြတ်ဖို့နေရာလေးလောက်ထားစကီးကဒီတက်မတိုင်နဲ့တိုင်ကြားတဲ့နေဒီဘက်လမ်းနဲ့ဒီဘက်လမ်းဖြတ်ရပါတယ်နော်ဝေးနိုင်ငံကတော့ area စတူရမိုင်မှာ1,4,8948မိုင်ကျယ်ဝန်းပြီးလူဦးရေ9 သန်းကျော်နေထိုင်နေရှိပါတယ်။ဥရောပမှာဒုတိယမြောက်လူဦးရေသိပ်သည်းမှုအနည်းဆုံးနိုင်ငံလည်းဖြစ်ပါတယ်။အရှေ့ဘက်မှာဆွီဒင်နိုင်ငံ၊အရှေ့မြောက်ဘက်မှာပင်လန်နိုင်ငံ၊ရုရှားနိုင်ငံတို့နဲ့နယ်နိမိတ်ထိစပ်နေပြီးတောင်ဘက်မှာတော့စကာဖရက်ရေလက်ကြားရှိပါတယ်။နော်ဝေနိုင်ငံရဲ့မြို့တော်ကတော့အော်စလိုဖြစ်ပြီးနိုင်ငံမြေရဲ့80% ရာခိုင်နှုန်းကတော့တောင်တန်းတွေကမ်းရိုးတန်းတွေမြစ်တွေနဲ့လွှမ်းခြုံထားပြီးတော့လှပတဲ့နိုင်ငံတစ်ခုလည်းဖြစ်ပါတယ်။နော်ဝေနိုင်ငံမှာရောဘယ်လိုမျိုးဘူးသုတတွေကိုထပ်မံရှာဖွေသွားအောင်မလဲဆိုတာသူတို့နဲ့အတူတူလိုက်ပါကြည့်ရှုလိုက်ရအောင်နော်။ so အဲ့တော့ရောက်တော့အရင်ဆုံးတတိထားမိရတော့ communication ကမရှိတော့ပြန်အောင်ချုံးမှာ so ဒီမှာကျွန်တော်အဲ့တော့ town center ကိုရောက်တော့ဖုန်းကဝင်မယ်ဆိုပြီးတော့ကျွန်တော်ဆင်းသွားတာပထမဆုံးအရင်လုပ်ချင်တာကတော့ကျွန်တော်ငွေလဲချင်တာဒါပေမဲ့ဒီမှာကျွန်တော်တစ်ခုစပြီး landing ဖြစ်တာတော့ဘဏ်တွေအားလုံးကငွေလဲလှယ်ခြင်းလုပ်ငန်းကိုဒီလက်ရှိ new dream တွေမှာရှိတဲ့ဘဏ်တွေမှာလုံးဝမလုပ်တော့ပါဘူးတဲ့သူ Oslo လေးစိတ်ကနေလွယ်ပြီးကျင်းတဲ့နေရာမှာလုပ်လို့မရအောင် cash to cash လဲလို့မရတော့ cash to cash လဲလို့မရပါဘူး။ကျဲငွေသားကိုသူတို့မကင်ကြဘူးတဲ့ဒီတိကကျွန်တော်တောက်လျှောက်အောင်ငွေသားရနေတုံးပြီးတော့လာတာအမှစပြီးတော့ကျွန်တော်လည်းကတ်တွေကိုပြန်ထုတ်ကတ်တွေရဲ့ password လေးနှစ်ယောက်လုံးကမတော့ကြောက်လဲမေးမတော့ကြောက်မေးကတ်တွေကိုပြန်ပြီးတော့ပြန်မေးအဲ့လိုဖုန်းကတ်လေးရဖို့မနေကျွန်တော်မှပတ်စံလေးရှာပြီးတော့လှုပ်လိုက်တာအဲ့မှာဖုန်းကတ်လေးရသွားတော့အဆင်ပြေသွားတယ်ဟုတ်တယ်အဲ့ကနေတဆင့်ကျွန်တော်ဖုန်းရတာနဲ့ကျွန်တော်ပထမဆုံးဘယ်မှာတင်းရမလဲဆိုတော့ကျွန်တော်စပြီးတော့ကိုခောက်ကြည့်တာပေါ့နော်ခောက်ပြီးတော့ကျွန်တော်အဲ့မှာ Elta ဘာလဲမသိ Elta campground လားမသိကျွန်တော်အဲ့ဒီနေရာလေးကျွန်တော်ရောက်သွားပါတယ်အဓိကတော့ကျွန်တော်တွားချင်တဲ့နေရာလေးရှိနေတော့ကျွန်တော်ဒီမှာတညအိမ်မယ်လို့ဆိုပြီးတော့ကျွန်တော်ဆုံးဖြတ်ပြီးတော့အဲ့မှာဝင်အိမ်ဖြစ်တာပါဖြစ်ကျွန်တော်စားတော့ဆိုင်နေတာတော်တော်ဈေးကြီးရဗျာမထူးပါဘူးကျွန်တော် camp site မှာပဲကိုယ့်ကိုချက်စားကြမယ်ဆိုပြီးတော့အဲ့မှာလေးထွက်ဝယ်ပါတယ် Okay ကျွန်တော်တို့ရဲ့ဒါညစာလေးဖြစ်မဲ့သဘောရှိပါတယ်ကျ
ကျွန်တော်တို့ဒီမှာ business ဆိုတော့ business ဆိုတော့လက်ချက်30သိမဆိုးပါဘူးကျွန်တော်တို့ဒီနေ့နော်ဝေးရဲ့ Elta မြို့မှာပေါ့နော်နည်းနည်းလေးဟိုပတ်ဆက်ချိန်လို့မရတော့ကျွန်တော်တို့တော်တော်လေးကိုဒုက္ခရောက်ပါပါတယ်အဲ့တော့ကျွန်တော်တို့ချက်ပြုတ်စားတော့မယ်သဘောရှိပါတယ်ချက်ပြုတ်စားတော့တယ်ဆိုတော့အခွန်ထွားပြီးစားရတယ်သဘောပြောတာပေါ့ပြောတော့ပြောဒီပါโอเคခေါ်ဆက်ဖို့လိုက်ရှာရမတွေ့ပြီဟုတ်လားဟုတ် yes အရင်ပြောပါရကျွန်တော်တို့လေဟုတ်ဘူးရမဟုတ်လားဟုတ်တယ်လို့တော့ဟုတ်တယ်လို့ပဲဟုတ်တယ် very Norwegian ဒါပေမဲ့သူတို့ကဒီ Europe culture ကိုဖြစ်တယ်ရှိတော့တယ်ဗျကျွန်တော်တင်တာဒါလည်းရှိတာ Okay ဒီနေ့ရှောက်ဖွေးလိုက်ပါဦးမယ်ကျွန်တော်တို့အခုဒီနေ့နေရမယ့် camp လေးပေါ့နော်ကျွန်တော်တို့ရောက်လာပါပြီအဲ့ဒါမျိုးကနေကျွန်တော်တို့၄မိုင်လောက်ဝေးရင်4မိုင်လောက်ဝေးရဆင်မလို့လာရတယ်အဲ့မှာကျွန်တော်တို့အခုbooking လုပ်ဝင်မယ် booking ချစ်ချော်သွားပြီးတော့ကျွန်တော်တို့တခြားနေရာရောက်သွားတာပေါ့နော်အဲ့တော့ camp site ကိုရောက်တဲ့အချိန်မှာနည်းနည်းစကားပြောပြရတာပေါ့နော်ပေးစရာပတ်စံမရှိဘူးလေကက်ကလည်းအဆင်မပြေတော့ဖြစ်ချင်တော့အဲ့ဒီမှာလာပြီးတော့လုပ်နေတဲ့ဒီ manager ပဲပြောမှာပေါ့နော်သူကိုနိုင်ကလည်းဒီလိုခက်ခဲလေးရှိခဲ့ဘူးတော့သူကသူ့ရဲ့ကိုပိုင်ငွေနဲ့ကျွန်တော်တို့ပတ်စံချိန်ပေးပါတယ်ချိန်ပြီးတော့အဲ့မှာကျွန်တော်တို့ဒီအဲ့ဒီညမှာတဲမဲ့တဲကူတဲ့ခါရယ်နောက်တနေ့ကျွန်တော်တို့သွားမဲ့ရက်လေးအတွက်ပါကျွန်တော်ပတ်စံလေးကနည်းနည်းအဆင်ပြေသွားတယ်အဲ့ဒီမှာလဲလိုက်သူ့ပုံစံကလည်းနော်သူကဟို star လုံးလို့ပါလို့လဲဘူဂေးရီးယားလားမသိဘူးကျွန်တော်တို့ဒီနေ့ညနေရမယ့်အခန်းလေးပါထမင်းစားခင်အခန်းထဲဝင်မဆန်းလို့အပြန်နေရိုက်တော့ဟုတ်ပါတယ်ကျွန်တော် anyway ပစ္စည်းချလိုက်ပါဦးမယ်ဆိုင်ငယ်ကတော့ရှေ့မှာရလို့ရပါတယ်အဲ့မှာကျွန်တော်အပြင်မှာအဖွဲတစ်ဖွဲကကားလေးနားမှာငါးများတိုင်နေနဲ့ဟိုအလုပ်တွေရှုပ်နေကြအောင်ကျွန်တော်တို့သွားဆက်စုတည်ရ Yeah so long အဲ့မှာကျွန်တော်တို့စကားကြီးပြောရင်းနဲ့ကျွန်တော်သိရတာတော့သူတို့တွေကစာမန်ငါကိုမြစ်ချောင်းနေပါဘောနော်အဲ့မှာ like အပျော်တမ်းများတဲ့လူတွေပေါ့နော်ဒီအပျော်တမ်းငါးများဖို့အတွက်သူတို့တွေတဲ့စကားပြောရတာသိရတာတော့သူတို့ပါလဲ license လောက်ရပြောတယ်မှန်တယ် license လောက်ရတယ်ဥပမာပေါ့နော် license ကတော့အမျိုးမျိုးရှိတယ်သူကဟိုသူတို့ဒီ tax ပေးရတဲ့ပုံပေါ်မူတည်ပြီးတော့တချို့ license ကြတော့သူကဥပမာကျွန်တော်နှစ်ယောက်ငါးများတယ်ဆိုရင်တယောက်ကိုတစ်ခုပေါ့နော်ဟိုမှာတယောက်ကိုမှာယူရို3000ဆိုတော့အဲ့လိုမျိုးနဲ့များတယ်နောက်တစ်ခုကကြတော့ကျွန်တော်နှစ်ယောက်စလုံးက license တစ်ခုပဲကင်ထားတယ်ဒါချက်ထုတ်ကင်ထားဆိုတော့သူများနေချင်းကျွန်တော်ထိုင်ဆောင်ရတယ်ကျွန်တော်မြားနေချင်းသူကထိုင်ဆောင်ရတယ်အဲ့လိုမျိုးပေါ့နော်အဲ့တော့ဒါကျွန်တော်နားတယ်လောက်ပေါ့နော်ကျွန်တော်နှစ်ယောက်လုံးဒီပင်နဲ့ညားလို့မရဘူးအဲ့နဲ့ဟိုဆိုင်အောင်နောက်ပြီးတော့သူတို့ဗာလဲပေါ်ပြီးတော့မြားလို့ရရင်ငါတို့ကျွေးပါအောင်လို့ဘာညာပေါ့နော်ပြောပါပေါ့နော်အဲ့မဟုတ်ဘူးတဲ့ငါတို့ကများပြီနဲ့ဒါကစားလို့မရဘူးတဲ့သူကပြန်လွတ်ရတာတဲ့အမှအလွန်ဆုံးသူကလေးချိန်တို့မှတက်ပုံရိုက်ဒီလောက်ပဲလုပ်လို့ရတာတဲ့သူကတော် hobby အနေနဲ့လုပ်တာပေါ့နော်ကျွန်တော်ရောက်နေတဲ့မြစ်ပေါ့နော်အဲ့မြစ်ကကဘာပေါ်မှာဒီဆာမွန်ငါခန်းလို့နာမည်ကြီးဆုံးနဲ့ခုနကတကဘာလုံးတော့လာပြီးတော့ဖမ်းတယ်အိန္ဒိယလူကတော့လာပြီးဖမ်းတယ်သူတို့ကလည်းခုနပြောလို့သူဟိုကနေတစ်နှစ်မှာဘယ်လောက်ကိုတာဘယ်လောက်ဘယ်နှစ်ယောက်ဘာနဲ့ကောင်းမဲအဲ့လိုမျိုးပေါ့နော်ဖမ်းရတာဆိုတော့ဒေတာလေးကိုစနစ်ကြလုပ်ထားတာပါဒါကတော့ကျွန်တော်တို့သူကမြစ်ပေါ်မူတည်ပြီးတော့သူကငါရပုံရတယ်ဟုတ်တယ်သူကအဲ့တော့ကျွန်တော်တို့ဒီဟိုဘက်မြစ်မှာဟိုဘက်မြစ်မှာများလာပြီးမြစ်မှာသုံးလာတဲ့ဒီအင်ဂျီတွေဒီပေါင်းပြီပေါ့နော်ပေါင်းပြီရဲ့ဒီဖက်နက်တွေရဲ့နောက်ငါးများကြိုးအစအကုန်လုံးကိုသူကဒီမှာပြန်ပြီးတော့ဒီလိုဟိုပါပေါ့နော် disinfect ကပိုးပြင်တက်ရပိုးတက်စေးတူနဲ့ပြန်ပြီးတော့သူကဆေးတယ်ဒီမှာတခြား6ထန်းနဲ့ဒီမှာဒီဘက်ကိုပြန်ဆင်းရတာပေါ့နော်ငါးများကြိုးအစအကုန်လုံးတော့အရင်စနစ်တကျနဲ့ဒီဆာမငါးဖမ်းတဲ့ဟာကိုဒီကထိန်းသိမ်းထားရပါတယ်ဒါကရှာနော်โอเคအဲ့ဒါနဲ့ကျွန်တော်လည်းအညတော့ဟိုဟာဆာရှိမီလေးစားစာဆော့သေးနဲ့
kimchi တော့ပါလေလားညာ ကင်စီကိုပါဘူး ပါဘူး kimchi ဘာလဲလဲမသိတခုတော့ပါတယ်စုလေးပါပဲ ထားပါတော့ ငပြောကြီးတော့ပါပါတယ်အဲ့မှာကျွန်တော်တင်တာလေးကအဆင်ပြေပါတယ်ဆွာဆွာ ဒါစုဟာပစွန်ပြတာနော်ကိုစားလို့ဟုတ်ကဲ့ခင်းနေပြီစုလေ ပန်းကြီးစု ဘယ်လောက်ကြာလဲရမလဲနော်ချက်တာ soy sauce နဲ့နမနဲ့လောက်ပါပဲ ဟော soy sauce နဲ့ sashimi ရယ်တော့ salmon ရယ် grill လုပ်လိုက်မယ်ခဏတော့အစိမ်းစားနေကျွန်တော်ခတ်ဆွဲလိုက်ဒီမှာအေးလို့ပြန်ပြီးတောင်းကုန်ဟုတ်ပါရဲ့good okay လောက်ပါกินတော့ရပြီ ခိုင်းရ ဟာတော့မနေတော့မနေဘူး no no ကွာပြီးမှလာကြနမအတားတားပြောက်သွားလိမ့်မယ်ကတ်သွားလိမ့်မယ်ဟူးဟာခွက်လေးလာရနော် ကိုလေးလာ ခွက်လေးလာရနော် ဝတ်တီးအော်นี่ปัดไว้ ဟောလေပြီးမှပါတော့လိုက်ရတယ် okay ဖေးဆွဲပါဦးမယ် ต้นนั้นฟังအခုနော်ဝေးပထမဆုံးညမှာအေဘူပင်စီတီမှာပြီးခုညလေးစနစ်ခွဲလောက်ရှိပါပြီ page မှာလည်းနည်းနည်း update လုပ်ပြီးတော့တင်ပြီးပါပြီမနေ့ပြန်ကျွန်တော်တို့Nordic ပါလေဟုတ်ပါဘူး not crab လို့ပြောနေအစွန်းနေရာကိုကျွန်တော်တော့မှဖြစ်ပါတယ်အစွန်းဖျားနေရလေအဲရာတူကောင်းမလို့မျိုးလင်းပါတယ်ကျွန်တော်ခုအိမ်နေရတဲ့ style ကဒါကကျွန်တော်အပေါ်မှာ Mr. အောင်ကျော်ဝင်းကအောက်မှာအခန်းလေးကခဏကကျွန်တော်စာမလေးကြော်ထားတော့အနက်နဲ့မွေးနေဆိုတော့ပါလေတော့ blanket တွေပါယူအပေါ့ပဲရှိတွေပါယူမလားဆိုတော့နတ်သွားမနေ့ကကျွန်တော်ပဲရှိတွေယူမလားယူမယ်လို့ပြောလိုက်တော့တ charge လုပ်တာခံရဒီကပဲရမလဲတော့မရတော့အဲ့တော့ကျွန်တော်စွတ်ကြလေးစွတ်ထားလိုက်တယ်ပါလာတဲ့ဆောင်းလေးဒါလည်းအောင်ကျုံအိန္ဒိယတောင်းဝယ်လာပြဆောင်းလေးပါဒါလေးကျွန်တော်တို့ခြုံထားတယ်အောင်ကျုံကလည်းသူတီရှင်းနဲ့ကောင်းကိုစွတ်ထားပါတယ်ခင်ဗျအဲ့တော့ဖြစ်ပါတယ်ဒီပေးအောင်အဲ့တော့ ကျွန်တော်တန်းနိုင်ဆုံးတိတိကျကျအိပ်ပေးပါမယ်ကျွန်တော်မဘူအောင်ကျွန်တော်ကြိုးစားပါမယ်ခင်ဗျာโอเคกุญญะ ညည กุญญะ